စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်နိုင်ငံတကာအတိုင်းဝိုင်းကဘလို့ပိတ်ဆို့အရေးယူမှုတွေပဲရှိရှိစစ်ကောင်စီနဲ့အမြဲမပြတ်အနီးကပ်ရှိနေခဲ့တာကတော့တရုတ်နဲ့ရုရှားပဲဖြစ်ပါတယ်အခုနောက်ပိုင်းစစ်ကောင်စီရဲ့ခြေလှမ်းတွေဟာရုရှားဘက်ကိုဥတီနေတာမှန်ပေမဲ့တရုတ်ကတော့မြန်မာပြည်အတွက်အရေးပါဆုံးမိဖက်အဖြစ်ဆက်ရှိနေတာပါစစ်ကောင်စီနဲ့ရုရှားရဲ့ဆက်ဆံရေးဟာလိုအပ်ချက်ကိုစီဖြည့်ဆည်းဖို့အတွက်တည်ဆောက်နေတဲ့ဆက်ဆံရေးမျိုးသားဖြစ်ပြီးတရုတ်နဲ့ဆက်ဆံရေးကတော့မတူပါဘူးဆွေမျိုးပေါက်ဖော်ဆက်ဆံရေးလို့သတ်မှတ်ထားတဲ့အတိုင်းနက်နက်ရှိုင်းရှိုင်းကိုရှိနေခဲ့တာဖြစ်ပါတယ်1988နောက်ပိုင်းကလေးကမြန်မာနိုင်ငံနဲ့ပတ်သက်ပြီးတရုတ်နိုင်ငံရဲ့ရည်တည်စစ်တွေဟာအခိုင်အမာရှိခဲ့တယ်လို့ဆိုရပါမယ်။အဓိကအနေနဲ့စစ်အစိုးရခေါင်းဆောင်တွေအဆက်ဆက်ဆွေမျိုးပေါက်ဖော်ဆက်ဆံရေးကိုအခိုင်အမာတိစောက်ထားနိုင်ခဲ့တာဖြစ်ပါတယ်။တရုတ်နိုင်ငံရဲ့ရည်တည်စစ်တွေဟာတရုတ်မြန်မာဆက်ဆံရေးအပေါ်ပုံဖော်ခဲ့တဲ့ဤအတူမြန်မာနိုင်ငံရဲ့နိုင်ငံရေးစီးပွားရေးတနမန်ရေးဖြစ်စဉ်တွေမှာလည်းတရုတ်ရဲ့လွှမ်းမိုးမှုတွေရှိခဲ့တာတွေ့ရပါတယ်။အနောက်နိုင်ငံတွေကမြန်မာနိုင်ငံအပေါ်စီးပွားရေးအရာအရေးယူပိတ်ဆို့တာတွေလုပ်ခဲ့ပေမဲ့ကုလအပါအဝင်နိုင်ငံတကာမျက်နှာစာမှာစစ်အစိုးရကိုကာကွယ်ပေးတာ၊နေဆက်စီးပွားရေးလမ်းကြောင်းတွေကိုဖွင့်လှစ်ပေးတာ၊ရင်းနှီးမြှုပ်နှံမှုတွေတိုးမြှင့်တာတွေကိုလှုံ့ဆော်ပြီးတရုတ်နိုင်ငံဟာမြန်မာနိုင်ငံရဲ့အရေးပါတဲ့မိဖက်နိုင်ငံဖြစ်ရည်တည်လာခဲ့တာဖြစ်ပါတယ်။အထူးသဖြင့်တရုတ်နိုင်ငံဟာမြန်မာနိုင်ငံကအယက်သားအစိုးရထက်စစ်အစိုးရနဲ့သာပိုပြီးရှင်နီရဲ့ဆက်ဆံရေးတွေရှိခဲ့တယ်ဆိုတာငြင်းမရပါဘူး။အခု2021ခုနှစ်စစ်အာဏာသိမ်းမှုမှလည်းတရုတ်နိုင်ငံဘက်ကသူတို့ရဲ့မူအတိုင်းကိုကျိုးစည်းဝါနဲ့နယ်ပယ်ချဲ့ထွင်ရေးအတွက်စစ်အစိုးရနဲ့မိမပြတ်ဆက်ဆံနေခဲ့တာတွေ့ရမှာပါ။မြန်မာစစ်တပ်ရဲ့အာဏာသိမ်းမှုကိုကန့်ကွက်ရှုတ်ချဖို့ကုလလုံခြုံရေးကောင်စီမှအစိုးတင်သွင်းမဲ့အစီရင်ခံစာကိုဗီတိုအာဏာသုံးပြီးပယ်ချပေးခဲ့တာကိုကြည့်ရင်အဖြေကရှင်းနေပါတယ်။တရုတ်နိုင်ငံခြားရေးဝန်ကြီးဝမ်ရှိကတော့2021ခုမတ်လအတွင်းမှာပြုလုပ်တဲ့73ချိန်မြောက်တရုတ်အမျိုးသားပြည်သူ့ကွန်ရက်စတုထအကြိမ်အစည်းအဝေးသတင်းစာရှင်းလင်းပွဲမှာမြန်မာနိုင်ငံအခြေအနေနဲ့ပတ်သက်ပြီးအခုလိုပြောထားပူပါတယ်။သွေးထွက်တန်ရိုမှုတွေနောက်ထပ်မဖြစ်ပွားစေဖို့ကြိုတင်ကာကွယ်တာနဲ့အခြေအနေတင်းပါမှုတွေကိုအမြန်ဆုံးဖြေလျှော့ပေးဖို့အာဆီယံနီးလပ်နဲ့ဘုံသဘောတူညီချက်ရရှိအောင်ဂျာဝင်ဆစ်ဆက်ဖြန့်ဖြေတာကိုတရုတ်ဘက်ကထောက်ခံခဲ့ကြောင်းဆိုထားခဲ့တာပါဒါအပြင်တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံရဲ့အချုပ်ချာအာဏာနဲ့ပြည်သူလူထုဆန္ဒကိုလေးစားပြီးဘက်အသီးသီးနဲ့ထိတွေ့ဆက်ဆံပြီးအခြေအနေတင်းမာမှုတွေရှော့ချဖို့အပြုသဘောဆောင်တဲ့အခမ်းအခဏကပါဝင်လို့ကြောင်းမြန်မာနိုင်ငံမှာပြောင်းလဲမှုတွေဘလို့ပဲရှိရှိတရုတ်နိုင်ငံရဲ့တရုတ်မြန်မာဆက်ဆံရေးကိုမြင့်တင်ဖို့တန်ထိတ်ထန်စိတ်ဓာတ်ဟာရင်းရိုင်မှာမဟုတ်ဘူးလို့လည်းဆိုထားခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံအတွင်းမှာရှိတဲ့နိုင်ငံရေးအပြောင်းအလဲတွေဟာပြည်တွင်းရေးသားဖြစ်ပြီးပြင်ပဖိအားနဲ့ဝင်ရောက်စစ်ပတ်တာမပြုတ်လို့ဖို့ကိုလည်းတရုတ်နိုင်ငံကနိုင်ငံတကာအတိုင်းဝိုင်းချာမှာအကြင်ကြင်ပြောထားခဲ့တာဖြစ်ပါတယ်။တနည်းအားဖြင့်တော့မြန်မာနိုင်ငံမှာဘသူအုပ်ချုပ်နေတယ်လဲဆိုတာကိုသူတို့စိတ်မဝင်စားပါဘူး။မြန်မာနိုင်ငံကနေသူတို့အတွက်အကျိုးစီးပွားဘလောက်ထိရှာနိုင်မလဲဆိုတာကိုပဲစိတ်ဝင်စားတာဖြစ်ပါတယ်။ဒါကြောင့်လဲစစ်ကောင်စီနဲ့မပြတ်တမ်းဆက်ဆံမှုတွေရှိနေတာဖြစ်ပြီးတရုတ်စီမံကိန်းတွေအကောင်အထည်ဖော်ဖို့စူးစမ်းနေကြတာဖြစ်ပါတယ်။အာဏာသိမ်းစစ်ကောင်စီလက်ထက်ပြီးခဲ့တဲ့နှစ်လတာကာလအတွင်းမှာတရုတ်မြန်မာဆက်ဆံရေးဖြစ်စဉ်များစွာတွေကထူးခြားတဲ့ဖြစ်စဉ်၅ခုရှိခဲ့တယ်လို့ RSB မြန်မာကဖော်ပြထားပါတယ်။ပထမတစ်ခုအနေနဲ့တရုတ်နိုင်ငံရဲ့မဟာဗျူဟာစဉ်စားတဲ့တစ်ခုဖြစ်တဲ့တရုတ်ယူနန်မြန်မာရန်ကုန်အိန္ဒိယသမုတ်တရားပင်လယ်ရေကြောင်းကာလန်ရထားလန်ပူတွဲပို့ဆောင်ရေးလမ်းကြောင်းအတွက်ကိုအသုံးပြုပြီးပို့ဆောင်ခဲ့တဲ့ကုန်စည်ပို့ဆောင်မှုတန်ဖိုးကယွမ်တန်ပေါင်း200ကျော်အမေရိကန်ဒေါ်လာတန်30နီးပါးရှိခဲ့တယ်လို့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ရုံက2022ခုနှစ်ဩဂုတ်လ24ရက်နေ့မှာထုတ်ပြန်ခဲ့တာတွေ့ရပါတယ်။အဲ့ဒီလမ်းကြောင်းစတင်စမ်းသပ်လည်ပတ်ချိန်ကစပြီးတနှစ်အတွင်းကုန်ပစ္စည်းပို့ဆောင်မှု14ချိန်နဲ့တန်ချိန်ပေါင်း1000ကျော်ကိုပို့ဆောင်ထားခဲ့တာဖြစ်ပါတယ်။ဒီကုန်စည်လမ်းကြောင်းဟာမြန်မာနိုင်ငံကိုကြားခံပြီးတရုတ်နိုင်ငံရဲ့အနောက်တောင်ဒေသနဲ့အိန္ဒိယသမုတ်တရားကိုတိုက်ရိုက်ချိတ်ဆက်ပေးတဲ့မဟာဗျူဟာကျတဲ့နယ်စပ်ဖြတ်ကျော်ကုန်သွယ်ရေးလမ်းကြောင်းတစ်ခုလည်းဖြစ်ပါတယ်။အဲ့ဒီပူတွဲတည်ယူပို့ဆောင်ရေးလမ်းကြောင်းတစ်ကို2021ခုနှစ်ဩဂုတ်လမှာစမ်းသပ်ပြေးဆွဲခဲ့ပြီး2022ခုနှစ်မေလမှာတရားဝင်စတင်လည်ပတ်ခဲ့တာပါ။
တရားတစ်ခုအနေနဲ့ကတော့ကြောက်ဖြူအထူးစည်းဝါးရေးစုံနဲ့ရေနက်စိတ်ကန်စီမံကိန်းကိုအကောင့်ထဲပေါ်ဖို့အရှိန်မြင့်လာတာဖြစ်ပါတယ်တရုတ်မြန်မာစီးပွားရေးစင်ကြံစီမံကိန်းမှာအရေးပါတဲ့စီမံကိန်းတစ်ခုဖြစ်တဲ့ကြောက်ဖြူအထူးစီးပွားရေးစုံနဲ့ရေနက်စိတ်ကန်စီမံကိန်းအတွက်တဘာဝပတ်ဝန်းကျင်နဲ့လူမှုရေးဆိုင်ရာတည်ရမှုအကဲဖြတ်တာလှုပ်ဆောင်မဲ့အဖွဲ့နဲ့လူမှုဆွေးနွေးမှုကိုနှစ်ရတာပြုလုပ်သွားမယ်လို့တရုတ်အစိုးရပိုင် CITIC က2022ခုနှစ်ဩဂုတ်လ18ရက်နေ့မှာထုတ်ပြန်ခဲ့တာဖြစ်ပါတယ်အဲ့ဒီစီမံကိန်းအကောင့်ထဲပေါ်မဲ့ကြောက်ဖြူမျိုးနဲ့မေတေးကျွန်းတို့မှာဩဂုတ်လနောက်ဆုံးအပတ်တွင်လူမှုဆွေးနွေးပွဲပြုလုပ်သွားမယ်လို့လဲ CITIC Consortium ကကြေညာထားခဲ့တာဖြစ်ပါတယ်လက်ရှိအချိန်ထိတော့အဲ့ဒီလူမှုဆွေးနွေးပွဲလုပ်တဲ့သတင်းတွေကတော့မကြားရသေးပါဘူးကြောက်ဖြူအထူးစီးပွားရေးဆောင်ဟာတရုတ်မြန်မာစီးပွားရေးစင်ကြံအတွက်အဓိကကျတဲ့စီမံကိန်းတစ်ရပ်လို့ဆိုရင်လည်းမမှားပါဘူးဒီအထူးစီးပွားရေးဆောင်အတွင်ရေနက်စိတ်ကန်စက်မှုဆောင်နဲ့အင်အားစီမံကိန်းတို့ပါဝင်မှာဖြစ်ပါတယ်တတိယတစ်ခုအနေနဲ့ကတော့တရုတ်နယ်စပ်ဂိတ်တွေပြန်ဖွင့်နိုင်ဖို့ကိုလှုပ်ဆောင်နေတာပါတရုတ်မြန်မာနယ်စပ်ကုန်သွယ်ရေးမှာအဓိကကျတဲ့နယ်စပ်ဂိတ်တစ်ခုဖြစ်တဲ့ရှမ်းပြည်နယ်မူဆယ်ခရိုင်အတွင်းမှာရှိတဲ့မန့်ဝွန်ဂိတ်အပါအဝင်ကျေခါမူဆယ်နေဆက်ဂိတ်တွေပြန်ဖွင့်ဖို့နှစ်နိုင်ငံနေဆက်တာဝန်ရှိသူတွေဟာရွှေလီနဲ့ကျင့်စန်းကျောတို့မှာ2022ခုနှစ်ဩဂုတ်လ18ရက်ကဆွေးနွေးခဲ့တာဖြစ်ပါတယ်။အဲ့ဒီဆွေးနွေးမှုအတွင်းမှာပဲကျူကုတ်ပန်းဆိုင်ဝမ်တိန်ဂိတ်မှာရှိတဲ့ COVID-19 ကာကွယ်ရေးအတွက်ကာရန်ထားတဲ့အတားအဆီးတွေကိုတရုတ်နိုင်ငံဘက်ကဖယ်ရှားခဲ့တာတွေ့ရပါတယ်။အဲ့ဒါတွေအပြင်တရုတ်မြန်မာနယ်ဆက်စီးပွားရေးပူးပေါင်းဆောင်ရွက်မှုစုံတွေဖော်ဆောင်ဖို့ကိုလည်းအရှိန်မြင့်လာတာဖြစ်ပါတယ်။တရုတ်မြန်မာစီးပွားရေးစင်ကြံရဲ့အရေးပါတဲ့စီမံကိန်းတစ်ခုဖြစ်တဲ့နယ်ဆက်စီးပွားရေးပူးပေါင်းဆောင်ရွက်မှုစုံတွေအကောင့်ထဲပေါ်ရေးအတွက်မွန်းမံတင်နန်းကိုလည်းပြုလုပ်နေရလို့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံကဩဂုတ်လ2ရက်နေ့မှာထုတ်ပြန်ထားခဲ့တာတွေ့ရပါတယ်။21ရက်ကြာမြင့်မဲ့အဲ့ဒီတင်နန်းမှာနယ်ဆက်စီးပွားရေးပူးပေါင်းဆောင်ရွက်မှုစုံတွေအကောင့်ထဲပေါ်ဖို့လိုအပ်တဲ့မူဝါဒတွေနဲ့နယ်ဆက်ဖြတ်ကျော်ဗဏ္ဍာရေးလုပ်ငန်းတွေအကြောင်းပါဝင်မယ်လို့လည်းဆိုထားပါတယ်။ပြီးခဲ့တဲ့ဇူလိုင်25ရက်နေ့ကလည်းနယ်ဆက်စီးပွားရေးဆောင်တိစောက်ဖို့ရည်ရွယ်ထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းကျူကုတ်ပန်းဆိုင်မှာနှစ်နိုင်ငံနယ်ဆက်တံတားပြုပြင်ရေးအတွက်ကွင်းစင်းလည်လာမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်2020ပြည့်နှစ်ဇန်နဝါရီလကလာရောက်ခဲ့တဲ့တရုတ်သမ္မတရှီဂျင်ဖင်ရဲ့မြန်မာနိုင်ငံခီးစဉ်အတွင်းမှာလည်းနယ်ဆက်စီးပွားရေးပူးပေါင်းဆောင်ရွက်မှုစုံတွေအကောင့်ထဲပေါ်ပြီးအရှိန်မြင့်ဖို့အတွက်သဘောတူထားခဲ့ကြတာပါနောက်ဆုံးတစ်ခုအနေနဲ့ကတော့ယူနန်တရုတ်ကုန်တယ်ကြီးများအသင်းတည်ထောင်လိုက်တာပဲဖြစ်ပါတယ်မြန်မာနိုင်ငံအခြေစိုက်ယူနန်တရုတ်ကုန်တယ်ကြီးများအသင်းကို2022ခုနှစ်ဩဂုတ်လ13ရက်နေ့မှာစတင်တည်ထောင်ခဲ့တာဖြစ်ပါတယ်အဲ့ဒီအခမ်းအနားကိုရန်ကုန်မြို့မှာကျင်းပခဲ့ပြီးစစ်ကောင်စီရဲ့ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနဒိုက်ကာအပါအဝင်မြန်မာတရုတ်ကုန်တယ်ကြီးများအသင်းမြန်မာတရုတ်လုပ်ငန်းရှင်များအသင်းတို့ကအဖွဲ့တွေနဲ့မြန်မာစီးပွားရေးလုပ်ငန်းရှင်တွေတက်ရောက်ခဲ့ကြတာဖြစ်ပါတယ်။တနည်းအားဖြင့်တော့ယူနန်တရုတ်ကုန်တယ်ကြီးများအသင်းဟာတရုတ်မြန်မာစီးပွားရေးစင်ကြံအောက်မှာတရုတ်မြန်မာစီးပွားရေးနဲ့ကုန်သွယ်မှုဆိုင်ရာပူးပေါင်းဆောင်ရွက်မှုကိုပါဝင်အားဖြည့်ပေးဖို့ရည်ရွယ်ရလဲဖြစ်ပါတယ်။ဒီအချက်တွေကိုကြည့်မယ်ဆိုရင်တရုတ်အနေနဲ့မြန်မာအရေးထက်သူတို့ရဲ့အကျိုးစီးပွားဖြစ်ထွန်းရေးကိုသာပိုပြီးအာရုံစိုက်ထားတယ်ဆိုတာသိကြနေပါတယ်။ဒါကြောင့်မြန်မာနိုင်ငံရဲ့အစိုးရဟာစစ်ကောင်စီပဲဖြစ်ဖြစ်အရက်သားအစိုးရပဲဖြစ်ဖြစ်တရုတ်နိုင်ငံရဲ့မူဝါဒနဲ့သဘောထားတွေကတော့ပြောင်းလဲသွားမှာမဟုတ်ပါဘူး။ပြီးခဲ့တဲ့ဇူလိုင်လအစောပိုင်းအတွင်းပုဂံဒေသအတွင်းမှာကျင်းပသွားတဲ့လန်ချမ်းမဲခေါင်ပူပေါင်းဆောင်ရွက်ရေးအစည်းအဝေးဆိုတာကလည်းတရုတ်နိုင်ငံရဲ့မဲခေါင်ဒေသပထဝီနိုင်ငံရေးနဲ့စီးပွားရေးကိုနယ်ချဲဖို့အစီအစဉ်တစ်ခုသာဖြစ်ခဲ့တာပါ။လန်ချမ်းမဲခေါင်အဖွဲ့ဝင်နိုင်ငံတွေအဖြစ်တရုတ်မြန်မာလာအိုထိုင်းကမ္ဘောဒီးယားနဲ့ဗီယက်နမ်နိုင်ငံတို့ပါဝင်နေခဲ့တာလည်းဖြစ်ပါတယ်။အထက်မှာတင်ပြထားခဲ့တဲ့အတိုင်းလန်ချမ်းမဲခေါင်အစည်းအဝေးအပြီးမှာတရုတ်နိုင်ငံရဲ့တနကဗျူဟာနဲ့အကျိုးစီးပွားအတွက်မြန်မာနိုင်ငံမှာရည်မှန်းချက်ကြီးတဲ့စီမံကိန်း၃ခုကလည်းရှိနေခဲ့တာဖြစ်ပါတယ်။အဲ့ဒီစီမံကိန်းကြီးတွေကတော့လူသိနေသေးတဲ့ရှမ်းပြည်နယ်ဝမ်ပုံစိတ်ကန်းအဆင့်မြင့်တင်ရှင်ကုန်းတွင်းပင်လယ်ကုန်သွယ်ရေးစင်ကြံတစ်တွေဆောင်ရွက်ရေးနဲ့ကြောက်ဖြူအထူးစီးပွားရေးဆောင်ကိုပြန်လည်စတင်ရေးလို့ဖြစ်ပါတယ်။လန်ချမ်းမဲခေါင်အစည်းအဝေးအတွင်တရုတ်ကစိုက်ပျိုးရေးရေအရင်းမြစ်ဒီဂျစ်တယ်စီးပွားရေးအာကာသလေကြောင်းပညာရေး
ပြည်သူ့ကျန်းမာရေးရုံးနဲ့ပတ်သက်တဲ့ပူးပေါင်းဆောင်ရွက်ရေးအစီအစဉ်6ခုကိုအဆိုပြုထားခဲ့တာပါ။ရင်ကျွေးမှုစိုက်ပျိုးရေးတိုက်ပံခီးသွွားလုပ်ငန်းတရိတ်ဆန်ကာကွယ်ဆေးနဲ့တခြားကိစ္စတွေကိုဗန်နာရေးအကူအညီပေးရေးအပါအဝင်လန်ချန်းမဲခေါင်အောက်ကနေစီမံကိန်းတွေအတွက်ရန်ပုံငွေအဖြစ်စစ်ကောင်စီကိုအမေရိကန်ဒေါ်လာ6တန်းထောက်ပံ့မဲ့အကြောင်းကိုလည်းတရုတ်ဘက်ကပြီးခဲ့တဲ့နှစ်ဩဂုတ်လအတွင်းကြေညာထားခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့အဓိကစီမံကိန်းကြီး3ခုထဲကကုန်းတွင်းပင်လယ်ကုန်းသွယ်ရေးစင်းကြံသစ်တွေကိုတရုတ်ဘက်ကစတင်နေခဲ့ပြီလဲဖြစ်ပါတယ်။လက်ရှိမှာကုန်းတွင်းပင်လယ်လမ်းကြောင်းသစ်ဖြစ်တဲ့ချုံချင်းလမ်းချမ်းချင်းရွှေဟော်မန္တလေးရန်ကုန်စင်ကာပူလမ်းကြောင်းသစ်ကိုဖွင့်လှစ်ထားခဲ့ပြီဖြစ်ပါတယ်။အဲ့ဒီလမ်းကြောင်းတွေဟာတရုတ်နိုင်ငံဆွီချွမ်ပြည်နယ်ချုံချင်းကနေယူနန်ပြည်နယ်လန်ချန်ရှမ်းပြည်မြောက်ပိုင်းကိုကက်ကိုပိုင်အုပ်ချုပ်ခွင့်ရဒေသကနေချင်း